ကွေးတိုင်းခံကောင်းမြို့နယ်မြောက်ပိုင်းမှာရှိတဲ့မြင်းသားကျွော်ကိုစက်တင်ဘာ9ရက်နေ့ကစစ်ကောင်စီလက်နက်ကိုင်တွေဝင်ရောက်ဆင်းသင်ပြီးရွာသူရွာသား16ရောက်ကိုတပ်ဖြတ်ခဲ့ကနေ20ကျော်ကိုမိရှုဖျက်ဆီးခဲ့ကြောင်းဒေသခံတွေကပြောပါတယ်ကျွော်လုံးညိုရေးယူပေးနေတဲ့စစ်ကြောသက်လူငယ်12ဦးနဲ့တာမန်ရွာသား4ဦးရဲ့ရုပ်လောင်းတွေဒီကနေ့တွေ့ရှိခဲ့ရကြောင်းကျွော်တွင်ရုပ်လောင်းဝင်ကောက်သူတွေကိုကူကပ်ပြီးဒေသခံ2ဦးကပြောပါတယ်စက်တင်ဘာ9ရက်မနက်စင်နာရီလောက်ကစစ်သား50ကျော်လောက်ဟာကျွော်တွေကိုစတင်ဝင်ရောက်ခဲ့ပြီးရွာထိပ်ကတရားပေါ်မှာလက်လုတ်တူမီတနက်ကန်ဆောင်ထားတဲ့ကြေးရွာလုံးညိုရေးလူငယ်အဖွဲ့နဲ့ပြစ်ခတ်မှုတွေဖြစ်ပွားခဲ့တာဖြစ်ပါတယ်။အနောက်ဘက်တော်လန်စာလင်းတဲ့ရွာလမ်းကနေတင်းနဲ့တိပြစ်ဖောက်ပြီးလာတဲ့အချိန်ကျမှချောက်ချောက်လန့်လန့်နဲ့ကျမတို့ရွာကလူငယ်လေးတွေကလည်းတောပြန်နေနဲ့ခံမျိုးဖြစ်တာရှိဟိုဟာ။အဲ့ဒါကမှအဲ့ဒီအချိန်ကျမှဟိုရွာတံတားမှာအကုန်လုံးသူတို့ကပြစ်ခွဲအဲ့လိုတွေလုပ်တဲ့အချိန်ကျမှပြန်လေခုခံရတာရှိတယ်။ပြန်လေခုခံတဲ့အချိန်မှသူတို့ကတောပြန်ခဲ့တဲ့လူတွေကလည်းချောက်ချောက်လန့်လန့်နဲ့ထွက်ပြေးရအဲ့လိုဆိုတော့ပြည်တဲ့လူတွေကိုပြစ်ကတ်တယ်အဲ့လိုတွေဟိုလူငယ်လေးတွေကလည်းခုခံတဲ့အချိန်ကျတော့ကပီတုကကိုရေးဖြစ်တယ်ကလင်းလေးအင်းအားမများဘူးဒီဘက်ကတူမီးနေနဲ့ရာတီဥရုရှင်နေတယ်မင်းကမိုးရရောဆိုတော့ဟိုဘလို့မှမမြတ်တော့အစ်ကြီးတွေလည်းအခုကလေးတွေကအခုမှ10တန်းအောင်အခုမှ10တန်းတည်း10တန်းချီပြီးထားတဲ့လူအခုမှ10တန်းတည်းရမယ်လူလေးတွေငငယ်လေးတွေအကုန်လုံးအဲ့ဒါတွေလည်းဟိုတက်ပွဲမှာကြားတယ်ရှင်ဟုတ်တပည့်ဖြစ်တဲ့အချိန်မှာမိုးရွာနေတာကြောင့်ရန်နေရှိစုကပြန်လည်ပြစ်ခတ်ဖို့အခက်အခဲတွေရှိပြီးစစ်တပ်ကလက်နက်ကြီးနဲ့ပစ်တာကြောင့်လူငယ်များပြားတေဆုံးသွားကြောင်းဒေသခံတို့ကပြောပါတယ်။ပြောတာကတော့အဲမိုးရွာနေတော့ပြစ်ချင်လို့ရှိရင်အိမ်ထဲမှာဝင်ပြီးမှရန်ခဲ့ပြီးမှတခါပြန်မြတ်ထွက်ပြန်နေတယ်လို့ပြောတာကမိုးရွာနေတော့ကြတော့အဲသူကပြောလက်နက်ကြီးနဲ့တူပါဆိုတော့သူလက်နက်ကြီးကြတဲ့နေရာနဲ့ဒီကလေးတွေနဲ့ညားတော်တာနဲ့ပြောတာပါအဲ့ဒါတော့ကလေးကြီးကမြေပြတော်တာနဲ့ပြောတာလူဖြစ်တဲ့သူတို့လူလေသူကြီးကြီးလာခဲ့ရတဲ့ဘောတိစုံသူအများစုဟာ18နှစ်19နှစ်အရွယ်အများစုဖြစ်ပြီးတက္ကသိုလ်သင်တန်းတက်ဖူးသူတွေမဟုတ်ဘဲကျေးရွာလုံးညိုရေးတောင်အောင်ယူပြီးထားသူတွေဖြစ်တယ်လို့ဒေသခံတွေကပြောပါတယ်အကုန်လုံးသင်တဲ့လူကတော့ကျောင်းသားတွေခဲ့ချင်းဟုတ်တယ်ချင်းကျောင်းသားလေးတွေကရွာအပ်ဆိုပြီးတော့မှသူတို့အရင်တခြားရွာမျိုးဘေးနားတွေမှာမိရှူတာတွေကြားထားတော့သူတို့ကရွာအပ်ဆိုပြီးမှလုံခြုံရေးနဲ့တက်တက်ဖွဲ့ပေးထားတဲ့ချင်းလူသားတော်မများဘူးရွာအပ်လေးပဲတက်တက်လုံခြုံရေးဖွဲ့ထားတဲ့ချင်းမောင်တော်ဝန်ကွယ်လေးရောက်ကိုပါတော့အဲ့ဒီမှာကျမမောင်လေးကခုမှ၁၆နှစ်ရှိသေးတာကျောင်းကြတာ၉တန်းကျောင်းသားလေးရှိသေးတာသူတို့တငယ်ချင်းလေးတွေရောဆိုအားလုံးမောင်အဲ့သူတို့လုံခြုံရေးဖွဲ့ထားတဲ့ကလေးတွေထဲမှာပါတော့ကိုကျမအခုကြားထားတာကို၄၅၆ရောက်ရှိသေးတယ်၁၆နှစ်ကလေးတွေကိုအဲ့20အဝန်းကျင်လေးတွေလိုကြားထားရခြင်းစစ်တကောက်ဝင်ရောက်တက်ဖြတ်ဆင်းနေမှုတွေကြောင့်တရွာလုံးနီးပါးတော်တဲ့ကိုထပ်ပြေးတင်းဆောင်ခဲ့ရပြီးတပ်ဖွဲ့ဖြစ်ပေါ်ရအနီးကလူနေအိမ်20ကျော်ကိုစစ်တကောက်မိချိုးခဲ့ပါတယ်နာရခြင်းဒါကိုမကြည့်ဘူးချက်ကဘာတိတိဘယ်တော့မှမကြည့်ဘူးသူတို့ဘာတခုမှကျမတို့အဖြစ်လုံမထားပဲနဲ့ဒီဒီဒီအကုန်လုံးမိချူလာတော့သူတို့တော်တော်လုံးနဲ့တို့ကျမဖြစ်နေတယ်တဲ့သူတို့ခုခံလို့ပြန်တဲ့ခိတ်တာကိုအဲ့လောက်ကြီးစိတ်မထူးကျမတို့အိမ်မျိုးဝင်ပြီးတော့ဘာမှမလုပ်နိုင်တဲ့အိမ်မျိုးမိချူဖြစ်သွားတာတော့တော်တော်စိတ်နာရခြင်းအလောင်းတွေကိုပေါက်အဲ့ကလေးတွေရဲ့အလောင်းတွေကိုခုခေတွေနဲ့အဲ့လိုလူကြီးပိုင်းတွေတောက်ပေါက်တော့လဲပါမှားခဲ့တယ်အလောင်းတွေကောက်ရောက်ကောက်ကြည့်မကောက်လို့ကျင်ကောင်းလို့လာပြီးတော့ကတရားလုံးပြာကြအောင်မိရှုမှလို့ပြောသွားရတယ်ချင်းသူကပြန်တဲ့လူကြီးပြောပြတာစစ်သားတွေကဒီကနေ့စက်တင်ဘာ10ရက်နေ့နေကင်းပိုင်းမှာပြန်လည်ထွက်ခွာသွားပြီမဲ့ဒေသခံတွေကတော့ရွာတဲကိုပြန်ဝင်ရဲကြသေးကြောင်းပြောပါတယ်ရွာတဲကိုရဲစွန့်ပြီးရုပ်လောင်းဝင်ကောက်သူတချို့ပြောပြချက်အရကနဦးရုပ်လောင်း16လောင်းတွေ့ရှိရပြီမဲ့တစ်ဆွန်သူဒီတက်ပိုးများနိုင်တယ်လို့ယူဆနေကြပါတယ်ကျမတို့ကတော့ရှိဒီလိုဒုက္ခမျိုးကြီးတွေလည်းတစ်ခါကကြုံလည်းမကြုံဘူးအခုမှလည်းဟိုလိုကဆိုအသိကြလန်လေးဖြစ်တယ်ပြီးတော့မှကျမတို့ရွာထဲမှာလူကြီးဘိန်းတွေဆိုလည်းအဖြစ်သက်ခံရရှိတယ်ပြီးတော့မှအခုနီးလောင်တဲ့အိမ်သားတွေကအကုန်လုံးစိတ်ကြီးနီးလောင်တဲ့အိမ်သားအဖိုးကြီးတယောက်ဆိုရင်လည်းနှလုံးခုန်ရက်ပြီးတော့မှအဲ့ဒီနေရာမှာတွေလေသူတို့ကဘယ်မှလည်းမပြေးနိုင်ဘူးဆိုတော့ဒီမှာလည်းတော့ကတော့အဲ့ဆွေအာနာရှင်ကိုဘုံလွှဲလို့အကုန်လုံးရရဝိုင်းဝန်းပြီးတော့မှတီတူတဲ့ဒိန်းဒီလို့အကုန်လုံး